အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ကမ္ဘာဘောလုံးလောကမှာအကောင်းဆုံးနောက်ခံလူတစ်ယောက်ထဲမှာလည်းပါတယ်ဒါဆယ်စုနှစ်ရဲ့အကောင်းဆုံးနောက်ခံလူတူဦးကမ္ဘာဖလားဥရောပနဲ့ချန်ပီယံလိတွေမှာလည်းအောင်မြင်မှုတွေအများကြီးရတယ်တကယ်ဥဆောင်သူရဲကောင်းတစ်ယောက်ဖြစ်တဲ့ဆာဂျီယိုရာမို့စ်ကတော့ Real Madrid အသင်းကထွက်တော်မယ် Real Madrid ကနောက်ဆုံးကမ်းလှမ်းတဲ့ကမ်းလှမ်းမှုကသူ့အနေနဲ့အဆင်မပြေတဲ့အထွက်အသင်းကထွက်မယ်သူ့ကိုအသင်းကောက်စားမဲ့အသင်းက Paris Saint-Germain ရှိနေပြီဆိုတော့ဒီ Ramos ရဲ့ situation ကိုနည်းနည်းလေးပြောပြချင်တယ်အားလုံးလည်းသိထားပြီးသား Real Madrid ကသူတို့ရဲ့ policy ရနောက်တစ်ခုကလောက်ခလာစာတွေကို short ချနေရတဲ့ La Liga ရဲ့အစီအစဉ်ကြောင့်ငွေတွေအများကြီးထပ်မသုံးချင်တော့ဘူးဆိုတော့ Sergio Ramos ကိုသူတို့ဘက်ကလာစာ short ပြီးပဲကမ်းလှမ်းနေပြီးခဲ့တဲ့ရက်ပိုင်းကဆိုရင် Luka Modric ကိုလာစာအများကြီး short ပြီးတော့ကမ်းလှမ်းမှုတစ်နှစ်သက်တမ်းတိုးဖို့ကမ်းလှမ်းခဲ့တာကို Modric ကလက်ခံလို့ Modric ကအသင်းမှာဆက်ရှိမယ်ဒါပေမဲ့ Sergio Ramos ကိုတော့ Real Madrid ကမင်းတောင်းဆိုမဲ့လောက်ဒီနှစ်နှစ်ကိုငါတို့အစွမ်းကိုစဉ်းစားထားပြီးပေးမယ်ဒါပေမဲ့အဲ့အတွက်10ရာခိုင်နှုန်းရှော့ချပြီးယူရမယ်ဒီလိုမျိုးဖြစ်လာတဲ့အခါအဲ့ဒါကိုစပိန်ရုပ်သံတစ်ခုကနေဖော်ပြထားတယ်ဒါပေမဲ့ Sergio Ramos က no ငါလိုချင်တဲ့အတိုင်းကိုပေးမှပဲငါလက်ခံမယ်ဆိုတော့ Real Madrid ကလည်းတကယ်လို့များမင်းငါတို့ကမ်းလှမ်းမှုကိုလက်မခံဘူးဆိုရင်ငါတို့ရဲ့စာချုပ်ကိုပြန်ပြီး contract ကိုပြန် withdraw လုပ်မယ်လို့သူတို့ပြောထားတယ်ဒါတခြား report မှာဖော်ပြထားတာဆိုတော့ပြောချင်တာက Sergio Ramos ဟာ Real Madrid အသင်းမှာကာလရှည်ကြာ15နှစ်ကျော်16နှစ်လောက်ရှိပြီဒီလိုထိပ်တန်းရှိတဲ့ခံစဉ်မှုသူမပါတဲ့ခံစဉ်ဟာဘယ်လောက်ထိအားနေတယ်ဆိုတော့လည်းသိထားပြီးသားဒါပေမဲ့ Real ဘက်ကကြည့်တဲ့အခါ financial ဘက်ကစီးပွားရေးဘက်ကကြည့်တဲ့အခါ34နှစ်ရှိတဲ့ကစားမတစ်ယောက်ကို2နှစ်သက်တမ်းတိုးရင်36ဖြစ်သွားမယ်သူရဲ့လောက်ခလာစာကပဲတစ်နှစ်ကို17တန်းလောက်ပေးနေရတဲ့အတွက်22တန်းထပ်ပေးရမယ်အစားတခြားတစ်ယောက်ကို investment လုပ်မလားဆိုတော့ဒီနေရာမှာ on the line အနေနဲ့တစ်ဖက်ကဒါဗစ်အာလာဘာကလည်းအသင်ရှိနေတယ်အာလာဘာကိုဥရောပထိပ်တန်းကလပ်တွေနဲ့အများကြီးပြိုင်လူရမှာဖြစ်ပေမဲ့လေသူ့အနေနဲ့ဒါအာလာဘာကိုရနိုင်ဖို့ကပြောင်းရွှေ့ကြီးလောက်ခလာစာနည်းနည်းတိုးပေးလိုက်ပြီးတော့ခုန Ramos ကိုပေးရမယ်2နှစ်ကို22တန်းထားအစားတစ်နှစ်ကို73တန်းနဲ့26တန်းပေးရင်28နှစ်ရှိမယ်နောက်ခံလူတစ်ယောက်ကိုပြန်ရမယ် Ramos တဲ့သူက6နှစ်ငယ်မယ်ဒါကို Real Madrid ကစဉ်းစားကောင်းစဉ်းစားမယ်ဒါပေမဲ့တစ်ဖက်က Ramos ကကြည့်တဲ့ခါမှာကျွန်တော်ဒီအသင်းအတွက်လုပ်ပေးတာလည်းအရန်များပြီကျွန်တော်ဒီအသင်းအတွက်ဥဆောင်ပေးတယ်များပြီဒီအသင်းအတွက်ပေးဆက်ခဲ့တာလည်းနှစ်ပေါင်းမီးများဆိုတော့ကျွန်တော်ဒီလောက်မှကျွန်တော်မထိုက်တန်ဘူးလားဆိုတဲ့အချက်ဒါကူသူကထောက်ပြတယ်ဒါပေမဲ့ခက်တာက Real Madrid ရဲ့ policy ဟာဘယ်တော့မှမချိန်ဘူးအသက်30ကျော်ကစားမတွေဟာ policy ဟာဒီတိုင်းပဲချွင်းချက်အနေနဲ့ဆိုပြီးတော့လည်းမရှိဘူးဒါပေမဲ့ Ramos ဟာအသင်းရဲ့ဂန်ဝင်နောက်ခံလူတစ်ယောက်ဖြစ်တဲ့အတွက်သူတို့ကိုယ်တိုင်ကRamos ကိုတော့ခွင့်ပြုပြီးတော့နှစ်နှစ်ထပ်တိုးဖို့ဒီစဉ်းစားပြီးတော့လုပ်ပေးတဲ့ option လုပ်ပေးတယ်ဒါပေမဲ့ Ramos ကတက်တန်းလုံးဝမတိုးချင်ဘူးလောက်ခလာစာ short ယူပြီးတော့ဒီနေရာမှာ Mauricio Pochettino ကတော့ PSG က welcome ပါလောက်ခလာစာကိုလည်းပြီးခဲ့တဲ့ရက်ပိုင်းတွင်းကပဲ Sergio Ramos အတွက်တစ်နှစ်ကိုယူရို15သန်းနဲ့3နှစ်ကမ်းလှမ်းလိုက်တယ်Real က17တန်းနဲ့2နှစ်ကမ်းလှမ်းနဲ့အမှမှာ10ရာခိုင်နှုန်း short ယူရမယ်အချိန်မှာ PSG က3နှစ်နဲ့15သန်းတစ်နှစ်ကို15သန်းနဲ့ယူရို45သန်းပေးမယ်ပြီးရင်အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရမယ့်အတွက်ကြောင့်လက်မှတ်ထိုးခြင်း9သန်းနဲ့10သန်းကြားတဲ့ Sergio Ramos ကိုထပ်ပေးအောင်မယ်ဆိုတော့ Ramos နဲ့ငွေကြေးကြောင့်စွန့်ခွာတာပဲဖြစ်ဖြစ် Real Madrid ရဲ့ကမ်းလှမ်းမှုကိုမကြိုက်လို့စွန့်ခွာတာပဲဖြစ်ဖြစ်သူ့အနေနဲ့အသင်းပြောင်းရွှေ့ရင်မျိုးမြတ်တပြိုင်နဲ့ကစားမဘွားကုံဆုံးကန်ဒီမှာတန်း90လောက်ရမယ်ဒါမှမဟုတ် Real Madrid မှာဆက်နေရင်တော့သူတန်း90လောက်တော့ရအောင်မယ်ဒါ club legend တယောက်အနေနဲ့ဆက်ရှိမယ်ဒီ Real Madrid လို့တော်ဝင် Madrid အသင်းကောင်းဆောင်ဖြစ်မဆက်တီရက်တီနိုင်မယ်သူ့အနေထားရဂုံတိတ်ခါရဒီသင်းမှာဆက်ရှိမလားသူ့အနေနဲ့စာချုပ်တက်တံမတိုးရလဲအကြောင်းမဟုတ်ဘူးမင်းတို့မတိုးရင်လည်းအကြောင်းမဟုတ်ဘူးငါမှအသင်း ready ရှိတယ် Real ဘက်ကလည်းငါတို့ကမ်းလှမ်းထားတာကိုကမ်းလှမ်းမလားမကမ်းလှမ်းလို့ရှိရင်ငါတို့မှလည်းတခြား option ရှိတယ်ဆိုတော့သူတို့နှစ်သင်းလုံးကနှစ်ဖက်ပါတီကရွေးချယ်စရာကိုယ်စီရှိတဲ့အခါမှာအပြောင်းရွှေ့ကတော်တော်ကိုခက်နေတယ်Sergio Ramos ကိုကျွန်တော်နောက်ဆုံးနားလည်ထားတဲ့အချက်အရ Ramos ဟာ Real Madrid အသင်းကတေချာပေါက်ထွက်မယ် Real Madrid ကလည်း Sergio Ramos ပေါ်ကမ်းလှမ်းထားတဲ့စာချုပ်တွေကိုပြန် withdraw လုပ်သွားတယ်ဆိုတဲ့ report တွေလည်းဖော်ပြထားတဲ့အတွက်ကြောင့်ကာလရှည်ကြာကစားခဲ့တဲ့34နှစ်ရွယ်ရှိဝါရစ်နောက်ခံလူ Sergio Ramos ဟာ Real Madrid အသင်းကထွက်ခွာဖို့ဒီတေချာတော့ဖြစ်သွားပြီးတော့ Real ကလည်းသူ့ကိုဆွန့်လွတ်ဖို့လဲဆုံးဖြတ်ထားပြီးသားဖြစ်တယ်လို့ဆိုပါတယ် Florentino Perez ကိုယ်တိုင်ကမင်းရဲ့ဆုံးဖြတ်ချက်ကိုငါတို့နားလည်ပြီးတယ်ငါတို့ဘက်ကအကောင်းဆုံးကမ်းလှမ်းမှုပြုလုပ်ခဲ့ပေမဲ့အဆင်မပြေတဲ့အပေါ်တော့ငါတို့ဘက်ကတော့တိတ်ပြီးတော့ဒီဘယ်လိုပြောမလဲထွက်ခွာခွင့်ပေးဖို့အတွက်တော့ရှိတယ်ဒါပေမဲ့ငါတို့အနေနဲ့လည်းငါတို့ရဲ့ plan တိုင်းရှိမယ်ဆိုတော့သူတို့ကအရှင်းရှင်းလင်းလင်းပြောထားတယ်
အဓိကရီယေကဆန်တီယာဂိုဘန်နေဘေးကိုအဆင့်မြင့်ပြုနေတဲ့အခါမှာတန်း9ရဲ့ကျော်လောက်တုံးထားတဲ့အတွက်သူတို့မှမလူလားအပနဲ့ထပ်မသုံးချင်တော့ဘူးဒီချက်ကလည်းရီမတွေ့အသိရင်အဓိကအချက်လည်းပါတယ်ဆိုတော့တေးကြတော့ Ramos လိုထိတ်တန်းဆင်းရှိတဲ့နောက်ခံလူတယောက်ရီမတွေ့နဲ့သဘောမတူဘဲထွက်သွားဖို့ပြင်ဆင်နေတဲ့အချိန်ထွက်တဲ့လောက်လည်းဖြစ်ပြီးရီယေကလည်းစာချုပ် contract ကိုပြန်ပြီး withdraw လုပ်သွားပြီဆိုတဲ့သတင်းတွေလည်းဖော်ပြချက်အရကိုကလပ်အသင်းကနောက်ခံလူတယောက်လိုချင်နေဆိုရင်ဘယ်အသင်းကခေါ်သိတယ်လို့ထင်လဲအခုဆိုရင်လီဗာပူးကနောက်ခံလူအရန်လိုချင်တယ်ဒီလီဗာပူးကရောသူ့ကိုခေါ်နေတာဒါပေမဲ့ခတ်တာကသူကနွေရာသီကြမှာရမှာဘယ်ရင်စိတ်ကြမင်းကတော့အသင်းရှိနေတယ်သူ့လိုမျိုးပေးနိုင်တဲ့အသင်းကရောရှိလားဆာဂျီယိုရာမို့စ်ကရောဒီအသင်းမှာလာစာရှော့ယူပြီးဆက်နေတင်လားတစ်ဖက်မှာရောအသင်းတစ်ကို challenge လုပ်တဲ့အနေနဲ့ပဲရီစိတ်ကြမင်းကိုသူ့ရဲ့ကစားမဘွားကုံဆုံးကန်ဒီမှာနောက်ထပ် jackpot တစ်ခုရတဲ့ပုံစံနဲ့သူတန်း90လောက်ရမယ်ပုံစံနဲ့သူပြောင်းသွားမလားဒါဘလို့မြင်လဲပြည်သက်တွေကရောဘလို့မြင်လဲဆာဂျီယိုရာမို့စ်ရဲ့ဂိုးသွင်းကောင်းနဲ့နောက်ခံသူရဲကောင်းတယောက်ရီယယ်မက်ဒရစ်ကနေဆွန့်ခါပြီးတော့အသင်းသစ်မှာအင်ကြီးအဖြူမှုတ်တဲ့အင်ကြီးကိုဝစ်ဆင်ပြီးတော့ရှင်ပြိုင်မဲ့ဒီဆာဂျီယိုရာမို့စ်ကိုရီယယ်မက်ဒရစ်ပြည်သက်တွေကရောဘလို့မြင်ကြလဲဒါပြည်သက်တွေအနေနဲ့ကိုမမှာဝင်ရအောင်မှတ်ချက်ပေးကြပါလို့ပြောတဲ့အားလုံးကိုကျေးဇူးတင်ပါဗျ